standalone TV. ဒါနဲ့မရတော့ဆော်ဣဇက်ဖြစ်ပါတယ်နေပြီးတော့ဒင်းတော်မှာပါဝင်ပါတယ်ဒါရဲ့ထန်လဲကတော့ဂီတာတီဝီတက်ချင်းဆိုတာဖြစ်ပါတယ်Standalone TV.